Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါဖြစ်နေပါတယ်ဒီ page ကိုမသိနားမလဲပဲနဲ့သူရဲ့ page မှာဘလို့ post တင်ခဲ့မိတယ်ဘလို့အမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကြောင့် page quality အဝါဖြစ်တတ်ခဲ့တယ် page quality အဝါဖြစ်တတ်ခဲ့ပြီးဆိုရင် Facebook team ကိုဘလို့ request တွေတင်ပြီးတွားရမလဲဆိုပြီးအားလုံးအသေးစိတ်လေးပြီးကျွန်တော်ပြပြပေးမယ်ဒီ video ကျတော့ part 2 video ဖြစ်ပါတယ် part 1 video မှာဒီ page ကိုမသိနားမလဲပဲသူရဲ့ page မှာဘလို့အမှားမျိုးလုပ်ခဲ့မိတယ်page quality အဝါဖြစ်တတ်ခဲ့ပြီးဆို page ကိုပြန် message တက်ရအောင်ဘလို့ setup လုပ်ပြီးတွားရမလဲဆိုအားလုံးကျွန်တော်ပြပြရှင်းပြပေးထားပါတယ်ဒီနေ့ဒီဗီဒီယိုမှာတော့ page quality အဝါရအောင်အစရလုပ်ဖို့လို့ဒီ setup လုပ်ဖို့လို့နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်အဲ့တော့ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality တစ်ချက်သွားမယ်ပြီးနေ page experience တစ်ချက်ထောက်သွားမယ်ပြီးမှာ page quality တစ်ချက်နှိပ်သွားမယ်ဆိုရင်ဒီမှာ page has some issues ဆိုမှာ page quality အဝါဖြစ်နေအောင် strike နေခြင်းဒီမှာ page quality အဝါဖြစ်တတ်ခဲ့တယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးချက်အဝါဖြစ်တတ်ခဲ့တယ်အနည်းငယ်ဖြစ်တတ်ခဲ့တယ် page quality မှာ error တက်သွားခဲ့တယ်ဆိုရင်ကျွန်တော် page မှာ restriction မှာကြာတတ်ခဲ့တယ်ကျွန်တော် page မှာ set ပြီးမှာ post အသစ်တွေ blog တွေလူအများကြီးကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower တချို့တယ်လီစီပဲရောက်တဲ့ကျွန်တော် restriction မှာကြာတတ်ခဲ့တယ်ပြီး suggest ကြာတတ်ခဲ့တယ်ဆိုတော့ကျွန်တော် page မှာတင်ထားတဲ့ content ခါတိုင်းဆိုလို့ရှိရင်ကျွန်တော် page မှာရှိတဲ့ follower အားလုံးစီ notice ရောက်ပြီးမှအခြားလူတွေစီလည်းရောက်စေတယ်မြင်တွေ့စေတယ်ပေါ့နော်ဒီလိုမျိုး page quality အနေနဲ့ဖြစ်တတ်ခဲ့ပြီးဆိုကျွန်တော် notice ပါညာ off ဖြစ်ပြီးမှအခြားလူတွေစီမမြင်မတွေ့ရပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် restriction မှာကြာတတ်ခဲ့တယ်အကယ်လို့ကျွန်တော် page ကဇေယျနဲ့ page တစ်ခုဖြစ်တယ် live stream နဲ့ဇေယျနဲ့ဆိုရင်လည်းဇေယျဆိုပဲပါညာကြာတတ်ခဲ့တယ် live stream မှာ viewer တွေကြာတော့ခဲ့တဲ့အတွက်ကျွန်တော်အတူတူ set ဖို့လိုပါတယ်ဒီလိုဖြစ်တာဖြစ်ပြီးတော့ခဲ့ပြီးဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုကျွန်တော်ပြပြပေးမယ်ဒီ page ကကျွန်တော် highlight အနေနဲ့ကျွန်တော်ပြပြပေးမယ်ဒီ page ကဘာကြောင့်ဒီလိုမျိုး strike နေခြင်းဒီမှာ page quality အဝါပြတာခဲ့လို့ဆိုရင်ဒီ page ကိုလည်းမသိနားမလဲပဲအခြားဒီမျိုး Chrome browser တွေကတက်ပေါင်းပြီး download ဆက်ပြီးသူရဲ့ page မှာတင်ပြီးသွားတယ်တင်ကားပေါင်းများတဲ့အတွက်ကြောင့်နည်းနည်း branded ရှိတဲ့ content နည်းနည်း strong ရှိတဲ့တက်ပုံတော့ download ဆက်ပြီးသူရဲ့ page မှာ edit လို့ပဲတင်ပြီးသွားတဲ့အချိန်မှာ limit strike ထိတော့ခဲ့တယ်နောက်တစ်ခုကျတော့သူ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား website အခြား internet မှာတင်ထားတဲ့ video တွေကို download ဆက်ပြီး edit လို့ပဲသူရဲ့ page မှာတင်ပြီးသွားတဲ့အချိန်မှာ limit strike နေခြင်းဒီမှာ page quality အဝါပြတ်ခဲ့တယ်အဲ့ဒီအဆက်ပတ်သက်ပြီးလုံးဝလုပ်လို့မရဘူးအကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website အခြား internet ကတက်ပုံပြီး download ဆက်ပြီးတင်နေတယ်သူများ page မှာတင်ထားတဲ့တက်ပုံတွေ download ဆက်ပြီးကျွန်တော် page မှာတင်နေဆိုရင်ဘယ်လို edit လုပ်ပြီးသွားရမလဲဆိုအရှိ video ကျွန်တော်အများကြီးပြပြရှင်းပြပေးထားတယ်ဒီနေ့ highlight အနေနဲ့ကျွန်တော်ပြပြပေးမယ် download ဆွဲလိုက်တက်ပုံနည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တက်ပုံနဲ့သက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်လာလို့ဆိုရင်ဒီ use content copy content 100% လုပ်ခဲ့တယ်ဟိုဘက်ကနေ direct download ဆိုပြီး edit လုပ်ပြီး page မှာတင်ပြီးသွားမယ်ဆိုရင်တချို့ page ကျတော့ straight မလာဘဲနဲ့နည်းနည်းကြာမှ page ကိုလေးအများဖြစ်တတ်ခဲ့ပါတော့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ video နဲ့ပတ်သက်ပြီး video နဲ့ပတ်သက်ပြီးကျွန်တော်ဒီရဲ့စကားနဲ့ပဲပြောမှဆိုမရတဲ့အတွက်ကြောင့်မို့ကျွန်တော်တင်ထားတဲ့ video ရှိတဲ့တစ်ချက်တွားကြည့်နိုင်ပါတယ် copy video copyright လုပ်ရင်ဘယ်လို edit လုပ်ပြီးတွားရမလဲအခြား platform video တွေ download ဆက်ပြီးလွယ်တကူဘယ်လို edit လုပ်ပြီးတွားရမလဲဆိုကျွန်တော် video file တင်ပေးထားတဲ့ ဥစ္စာပတ်သက်ပြီးတွားကြည့်နိုင်ပါတယ်ဒီ page ကနိုင်ငံရေး page ဖြစ်တဲ့အတွက်ကျွန်တော်သူရဲ့ page မှာတစ်ခါတည်းကြာရင်စစ်တိုက်တဲ့ဥစ္စာနဲ့ပတ်သက်ပြီး Twitter တင်နဲ့ပတ်သက်ပြီးဒီတူတယောက်မှန်မှဒီ Twitter တင်ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်တဲ့အတွက်ကျွန်တော်တချို့ video hide ဖြစ်ပြီးတွားခဲ့တယ်တချို့ tab hide ဖြစ်ပြီးတွားခဲ့တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတင်လို့မရအောင်အဲ့မျိုးတင်ပြီးတွားမှဆိုကျွန်တော် page ကအခက်မတည်ပဲနဲ့ page has been removed page has been removed page has been unpublished ဆိုမှကျွန်တော် page ကပြတ်သွားနိုင်တယ်အခက်မတည်ကျွန်တော် page မှာ post တင်တဲ့အပိုင်းပိုင်းပိတ်သွားနိုင်တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးအားလုံးအသေးစိတ်ရတော့ကျွန်တော် part 1 video မှာကျွန်တော်ပြပြပေးတယ်ဒီ part 2 video မှာကျွန်တော်ပြပြရင် video တင်ရရှိတော့ခင်ဗျာတို့ကျွန်တော်ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုအဓိကအကြောင်းကျွန်တော်ပြပြပေးမယ်ဒီ page မှာတင်ပြီးထိသွားခဲ့တဲ့ admin ဒီ admin ဖြစ်တဲ့အတွက်ကျွန်တော်ဒီ admin ကိုကျွန်တော်ဒီ page က remove လုပ်မယ် remove လုပ်ပြီးမှဒီ page မှာcontent အသစ်လေးတွေ original content genuine content လေးတင်တော့မယ်ဒီ page မှာအမှားရှိတဲ့ content copy content နဲ့ပတ်သက် edit မလုပ်ဘဲတင်ထားတပ်ပုံ video ပတ်သက်အားလုံးဖြတ်ပြီးမှ admin အသစ်နဲ့ဒီ page မှာ content original content လေးတွေတကယ်လို့ copy content ဆိုရင်တခြား edit လုပ်မှတင်ထားတဲ့ content 5-6ပုတ်ပြတ်သွားခဲ့ပြီးတပတ်ကျော်ရှိသွားခဲ့ပြီဆိုအဲ့ဒါမှကျွန်တော် request ပြတင်လို့ရတယ်ဒီ page ကအားလုံးတခြားလေးပြောထားတဲ့အတိုင်းလိုက်နာပြီးလောက်ထားလို့ဆိုတော့ဒီ page က request ပြတင်မှုအစစ်အသစ်ဖြစ်တဲ့အတွက်ကျွန်တော်ပထမကျွန်တော်ဒီနေရာတစ်ချက်ယူတော့ပြန်မယ် page recommendation ဆိုတဲ့နေရာပေါ့နော်ဒီ page ကတစ်ချက်ကြည့်မယ်ဆိုရင်ပထမသူ service action ဆိုရင်ကျွန်တော်ဒီနာမည်အဝါနဲ့ဖြစ်နေမှာ not recommendation ဆိုပြီးပြတယ်အခုဆိုလို့ရှိရင်ဒီ page ကပြုပြင်ပြီးခုနှစ်ရှိတော့ခဲ့တဲ့အချိန်မှာဒီ page ကဒီမှာဆိုရင် recommendation ဆိုပြီးတင်တဲ့ post လေး content တွေလူအများစီရောက်ပြီးမှ reach recognition တော်တော်လေးတိုးတက်လာတဲ့ဒီ page မှာလုပ်တဲ့အလုပ်လေးတွေတော်တော်လေးအဆင်ပြေလာပါတော့ဒါပေမဲ့ page and violation ဆိုတော့ display နေခြင်းအတွက်ကျွန်တော် fix လုပ်ဖို့လိုအပ်တယ်အဲ့အတွက်ကျွန်တော်
တို့ request တွေတင်ဖို့ link လေးဖွင့်ရရှိတယ် link ကိုကျွန်တော် direct သွားလိုက်မယ်အိမ်ဆုံးကျွန်တော်ဒီ page ကိုလေးဝါတဲ့ဥစ္စာ screenshot ဆွဲသွားရမယ်အဲ့အတွက်ကျွန်တော် ဖွင့်ထားတဲ့ link ရှိတဲ့အတွက်ကျွန်တော် link ကို direct သွားမယ်ဒီနောက်တစ်ချက်လာပြီဆိုကျွန်တော်ဒီ user လေးတစ်ချက်နေပြီးကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော် page ကဖြစ်ပြတဲ့အတွက်ကျွန်တော်ဒီမှာဆိုရင် page ကိုပဲရွေးပြီးသွားလိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော် page ကဘာကြောင့် page quality အဝါဖြစ်တတ်ခဲ့တယ်ဘယ်လို issue ရှိရဆိုတော့ properly ကျွန်တော်ဒီမှာစာရေးပြီးသွားမယ်အတွက်ကျွန်တော် S ကျွန်တော် assign လုပ်ပြီးထားတာအတွက်ကျွန်တော် S ကျွန်တော်တစ်ချက် copy လိုက်ပါဒီမှာပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့သူရဲ့ page link ကိုတစ်ချက် copy ကူးမှအတွက်ကျွန်တော်သူ page home ကိုတစ်ချက်ပြန်သွားမယ်အခုနောက်ပိုင်းနဲ့ update တွေတော်တော်များများလာတဲ့အတွက်ကျွန်တော် page ကိုလုံးဝ strict ဖြစ်ပြီးကန်ရမယ်ဒီ ban ပရာကန်တော့ဆိုလို့ရှိရင်တော့ကျွန်တော်တော်တော်လေးထိခိုက်နိုင်တာပေါ့နော် page လုံးမှာပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာဒီ page link page လို့ထားရမယ်ဒီဥစ္စာတွေ request တွေတင်သွားမယ်အတွက်ကျွန်တော်တစ်ချက် page လုံးမှာပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးလိုက်ပါမယ်ကျွန်တော် page ဘာကြောင့်ဖြစ်တယ်ဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တခြားရေးပြထားတာအတွက်ကျွန်တော်ဒီနေ့တစ်ချက် page လုပ်မယ်ကျွန်တော် request တွေတင်တဲ့အခါမှာလူတိုင်းလူတွေ request တွေကျွန်တော် video ကြည့်ပတ်တင်တော့တဲ့ဒါပေမဲ့ video ဆုံးလာကြည့်ပြီး part 1 နဲ့ part 2 ကြည့်ပြီးအဲ့ဒါမလို့တော့ပါကျွန်တော် page ကို request တွေပြီးမှဒီ page ကိုဘယ်လို set up လုပ်ပြီးသွားရလဲဆိုအားလုံးအသေးစိတ်ကျွန်တော်ပြပြထားတယ်လုပ်ပြထားတယ်အဲ့ဒါမှပြီးမှကျွန်တော် request တွေတင်ရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်အခုနောက် page ကိုလေး online ပြတဲ့ screenshot တစ်ချက်နေမှာတင်လိုက်မယ်ပြီးကြတယ် submit ဆိုပြီးအဲ့လိုပို့လို့ပြီးတော့နောက်တင်နေ direct သွားမယ် direct သွားပြီးဆိုရင်ကျွန်တော်ဒီမှာ page ရဲ့ URL page လို့ထည့်သွားမယ်ကျွန်တော်နည်းနည်းခက်တက်တက်လေးယူသွားပြပါမယ် page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်အခုနကတော့ copy ကူးတဲ့စာသားလေးတစ်ချက်ပြန် copy ကူးမယ်ဒီနေ့တစ်ချက် page လုပ်ပြီးထည့်သွားမယ်တချို့ကြပြောတယ်အခု video အရင်ရှိတဲ့ video shortcut လုပ်ပြီးပြပြီးတော့ပြောတယ်ကျွန်တော်အနည်းဆုံး video 9 မိနစ်10မိနစ်ဖြစ်သွားခဲ့တယ်ပေါ့ဖြစ်နိုင်ကျွန်တော်3မိနစ်စာ video လေးလုပ်ပြီးတင်တော့ page နဲ့အဲ့လိုကြတိတ်အဆင်ပြေအားလုံးပြီးတော့ခဲ့ပြီဆိုရင်ကျွန်တော်တွေကလည်း sensor နေပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာ from submit successfully ဆိုဒီကိုဆက်လက် Facebook တင်ပြီးvideo ကြတော့ခဲ့ပြီ okay ဒီ setup ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံး setup ကျွန်တော်ဒီနေ့ request ပြီးတင်ပြီးတော့ရမယ်ဒါကြတော့ကျွန်တော် page မှာ strike နဲ့ချိန်ထိတဲ့အတွက်ကျွန်တော်ဒီနေ့မဖြစ်မနေ request ပြီးတင်ပြီးသွားရပါမယ်အဲ့အတွက်ဒီ page ရဲ့နာမည်တစ်ချက် copy ပြီးသွားရပါမယ်page နာမည် copy ကူးပြန်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက် page လို့ထည့်မယ်လက်ရှိသုံးတဲ့ email address တခုကျွန်တော်ရိုက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာဒီမှာဆိုရင် page ရဲ့ URL တစ်ချက်ထည့်တော့မယ်အတွက်ကျွန်တော်သူ page URL ဒီမှာထားတာရှိတဲ့အတွက်ကျွန်တော်ဒီဥစ္စာလေးတစ်ချက် copy ကူးလိုက်ပါမယ်ကျွန်တော် request တွေတင်ပြီးသွားတဲ့အခါမှာစလုံးအသေးအကြီးမလို့မရပါဘူးတခြားလေးလုပ်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားမယ်ဒီမှာဆိုရင် request တွေတင်မှာစာသားမနော်ပထမတော့ဒီစာသားတင်တယ်ဒုတိယတစ်ဒီစာသားတင်တယ်တတိယတစ်ခါမှာတော့ဒီစာသားလေးတစ်ချက် copy ကူးပြီးသွားရပါမယ် copy ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လို့ထည့်မယ်ပြီးကျွန်တော်ဒီဥစ္စာတစ်ချက်ဖြတ်ပြီးမှအောက်က page quality အဝိုင်းဖြစ်တဲ့ screenshot strike နှစ်ကြိမ်ထိမှဝါနေဥစ္စာတစ်ချက် screenshot ယူမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေတစ်ချက် step နေပြီးမှကျွန်တော်ဒီမှာဆိုရင်လက်ရှိဒီဥစ္စာတစ်ချက်နေမှာ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီမှာခဏစောင့်မှ I'm not robot တစ်ချက် click လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit လုပ်ပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာခဏလေးဆက်လိုက်ပြီးမှဆိုရင် review ဖြစ်နေ okay ကျွန်တော်ပို့တာအောင်မြင်တော့ခဲ့ဆို from submit successfully ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်သူကဒီကျွန်တော်တို့ရဲ့ email မှာ respond လုပ်ပြီးလာမယ်ပြောတာပေါ့နော်ကျွန်တော်ဒီမှာ request တွေတင်ပြီးတော့လည်း3နေရာနဲ့ page ကိုလည်းတစ်ချက် စစ်ဆေးပြီးမှ page ကိုလည်းလုံးဝ check up လုပ်ပြီးမှအမှားမရှိဘဲနဲ့ admin တင်တဲ့ post ပဲတင်ပြီးမှဒီမျိုး request တွေတင်ပြီးတော့လည်းဆိုရင်ဒီ Facebook team ဘက်ကနေဒီ page ကိုပြန် review လုပ်မယ် review လုပ်လို့ဒီ page ကတင်ထားတဲ့ post တင်ထားတဲ့ content အားလုံး right ဖြစ်တဲ့ဒီ page မှာရှိတဲ့ admin နဲ့အားလုံးက violate မဖြစ်တော့အားလုံး right ဖြစ်နေတယ်အားလုံးက suggest ရှိတယ် page ကလည်းအားလုံး right ဖြစ်နေ suggest ရောက်နေဆိုရင်တော့ဒီ page ကိုတိကျ system တိတ်မကြခင်ပြန်ပြီး send လုပ်ပေးမယ်တကယ်လို့အကြောင်းအမျိုးတစ်ခုခု error တက်နေဆိုရင်တော့ email error တက်တဲ့အကြောင်းကိုပြောပြီးမှအဲ့ဒီ error ကျွန်တော်တို့အိမ်စောပြန် fix လုပ်ရမှာပေါ့နော်ဒါပေမဲ့ကျွန်တော်ဒီ page ကိုတခြားလေးစစ်ဆေးပြီးမှကျွန်တော် request တွေတင်တဲ့အတွက်ကျွန်တော်ဒီ page ရဲ့တိတ်မကြခင်ပြန် send လုပ်ခဲ့မယ် send လုပ်ခဲ့ပြီးဆိုကျွန်တော်ရဲ့ page ကျွန်တော် channel မှာ video live လုပ်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်